အလုံးမေမင်္ဂလာပါရှင်ဆရာမစပယ်ဖြူနွေးလွန်စရာကဘာညာတာအစေးများရဲမှာကျုပ်မတန်းဆိုတဲ့အစေးလေးတစ်ပုဒ်ကိုဖတ်ပြပေးသားချင်ပါတယ်ရှင်ကျုပ်မတန်းလူချင်းတောင်းတချင်းရတာမဟုတ်ရင်ဘယ်အရာမှတန်ဖို့မရှိဘူးကိုလို့ကျွန်မဝမ်းပန်းတနေနားလဲခွင့်ရတဲ့အခါကာလငယ်တုန်းကအိမ်မက်တွေထဲမှာကျုပ်တလုံးစားမယ်ဆိုတဲ့အိမ်မက်က တခန့်တနာနေရာယူခဲ့ဖို့လေခုနေပြန်စစ်စားရင်ပြုံးချင်စရာပေမဲ့အဆဆရှားပါတဲ့ခေတ်အခါမပြေဆုံးခဲ့တဲ့လူနေမှုဘဝမှာကျုပ်တချမ်းဟာလူတယောက်ရဲ့ထမင်းတနက်စားပဲကျုပ်ဟင်ချက်ပြီးဆိုရင်ခရမ်းချင်တဲ့အနှစ်လေးကလည်းဆူဆူဖတ်ဖတ်မို့တချမ်းပဲစားရလဲအရသာရှိခဲ့ပါတယ်စားပြောပါတယ်ဒါပေမဲ့ကျမကျုပ်တလုံးပြအောင်တိတ်စားဖို့ချင်ခဲ့တယ် မျိုးစီတပူကောင်အောင်စားဖို့ချင်တယ်လို့ပဲကျုပ်တလုံးစားရရေးဟာလဲငေဘဝအိမ်မက်ဖြစ်ခဲ့တယ်ကျုပ်တလုံးစားရရင်ငါတိတ်ပြောမှာပဲလို့အခါခါတွေးပေမဲ့ကျုပ်ဟာပျော်ရွှင်မှုကိုတည်ဆောင်ပြီးကျမစီရောက်မလာခဲ့ဘူးတကယ်ရင်ကျုပ်တလုံးနေတိုင်းနေပါစားရတဲ့အခါကျတော့ကျမပျော်မနေတော့ပြန်ဘူးပျော်ရွှင်မှုဟာကျုပ်တလုံးမဟုတ်တော့ဘူး မပြောင်းရွှင်ပေးမဲ့လဲအဆောင်နဲ့ပေးကလက်ဖက်ရည်ဆိုင်လေးမှာအခန်းပေါ်တငယ်ချင်းနဲ့အတူညစာစားရတိုင်းထမင်းစီစံတဲ့ကျုပ်ကျော်ပဲကျမမားတယ်ဒါမှဈေးအပေါ်ဆုံးညစာဖြစ်တော့မှာကိုနေ့ကင်းဆိုရုံနာကထမင်းဆိုင်မှာအသားတစ်မျိုးနဲ့စားပြပြီးမောညစာအတွက်တော့ကျမရဲ့ဘက်ချာဟာကျုပ်ကျော်ကိုပဲခွင့်ပြုခဲ့တယ်ထမင်းစီစံနှစ်ပွဲကျုပ်ကျော်နဲ့လို့ကျမတို့အမြဲလိုမှတ်တတ်တယ် ကားကုန်ရဲဆိုရင်တော့ချက်သားကြော်လေးပါလေးပြောင်းစားကြပေမဲ့တိတ်မကြခင်ပဲကျုပ်စိတ်ကန်းကိုဆက်ရပြန်တာငယ်တုန်းကပျော်ရွှင်ခြင်းထင်ခဲ့တဲ့ကျုပ်ဟာအဲ့ဒီအချိန်မှာတော့မပျော်ရွှင်ခြင်းကောင်းစင်အောင်ရောက်နေပြန်တယ်လူချင်းတောင်းတချင်းရတာမဟုတ်ရင်ဘယ်အရာမှတန်ဖို့မရှိဘူးကိုလို့ကျမဝမ်းပန်တနေနားလေခွင့်ရတဲ့အခါကာလတချိန်တုန်းကများတောင်းတတုံရခဲ့လိုက်ရင်ကျမဘယ်လောက်များပျော်ခဲ့မလဲ ကျုပ်ရဲ့အများကြီးတည်ပြီးအတိတ်ကိုပြန်သွားခြင်းလို့လဲရတာမဟုတ်အဆောင်သူဘဝမှာငယ်အိမ်မက်ကျုပ်ရိစားရင်ပဲနောက်ထပ်အိမ်မက်တကူကျမမပြန်နဲ့ဒါကတော့စာရေးဖို့ရပဲရေးခဲ့တာပဲတိုက်ဆိုင်နေဆိုရမှာကကျမချရတဲ့ကလေးတယောက်ဟာကျမရတဲ့စာမူကားတွေကိုကျုပ်ဦးနဲ့တွက်ချက်ခဲ့တာသူကကျမထံအသက်များစွာငယ်ပေမဲ့မမဖြူနူးလို့ခေါ်တတ်တယ် မမဖြူနူးဝိတုတိုရေးရင်စာမူကားဘယ်လောက်ရတလဲတဲ့အမှန်တော့အဲ့ဒီအချိန်ကစာမူကားဟာအစားစားပဲကြက်ငါးတောင်ခုနှစ်တောင်တသောင်းကျမကတသောင်းပေါ့လို့အများဆုံးရပူတာကိုဖြေခဲ့တယ်အဲ့ဒီမှာခဏနေနေပြီးမှဒါဆိုကျုပ်အလုံးတရာပေါ့တဲ့ကျမဖြစ်သူကိုအတိတ်နဲ့ပြစ်စုံပံကကျုပ်ဂျိုးမြင့်အကြောင်း ပြောမပြခဲ့ဒါပေမဲ့သူကစာမူခါကိုကျုပ်နဲ့ပဲချိန်လိုက်ပြန်တယ်နှစ်ကာလရှည်ရှည်ကြာကြာပေတီစားခဲ့ရတဲ့ကျုပ်ကိုရှောင်းနိုင်တမျှရှောင်းတော့မယ်လို့နှာခေါင်းလေးနည်းနည်းဖော်ပြီးလေးရှုခွင့်ရလာတဲ့အခါကျမတွေးတယ်ဒါပေမဲ့လည်းကျုပ်နဲ့ကျမသားမှာဘယ်တဏှာကြိုးကဆက်နေတယ်လဲကျုပ်ကိုကျမရှောင်းလို့မရဘူး တမီးကိုကိုယ်ဝင်လွှဲတဲ့အခါကျုပ်ကိုကြအောင်ပြုတ်ပြီးတရက်နှလုံးလာဝေအောင်စားဖို့ကြိုးစားရပြန်တယ်။မရရင်တော့လည်းတလုံးပေါ့။ဒီအခါအန့်စရာကောင်းပြန်တာကချစ်ချင်းမြတ်တာကဥဆောင်တော့လေမုန်တီးတဲ့ကျုပ်ကိုပဲအသာတကြီးမြှောက်ချနိုင်တာ။ကျုပ်မကြိုက်တဲ့အမေကမွေးလာတဲ့တမီးကြပြန်တော့ကျုပ်ကိုအလွန်အင်မတန်ကြိုက်သူကလေးဖြစ်လာတယ်။ကျုပ်ဥသိကြကြောင်တတိထားမိတော့ကအာတင်ရတယ်။ ဒီအမေကမွေးတဲ့ဒီသမီးဘယ်နဲ့ဖြစ်ပါလဲအဖေနဲ့အတိုက်တူတာလားဆိုတော့လေဒီလောက်မဟုတ်ပြန်အသားကျွေးရခက်တဲ့အခါတော့ကများဆိုကျုပ်ရဲ့အသားမြေနှုတ်နှုတ်လေးတွေထည့်ပြီးမသိမသာကျွေးခဲ့ရသေးတယ်တခုရှိတာကတမီးတို့ခင်ဟာကျုပ်တချံကိုရာနဲ့စားစရာမလိုတော့ဘူးကျုပ်လောက်အခြေခံကြတဲ့ဟင်းလျာလည်းမရှိသလောက်ဖြစ်ခဲ့ပြီဖောဖောတီတီစားလို့ကစားနိုင်ပြီ မဝယ်တလဲဝယ်တလဲဖြစ်ခဲ့တဲ့ကျုပ်ကိုတမီးနဲ့ကြကမှကျမမပြတ်တမ်းဝယ်ရတယ်။ရပ်ပန်ရက်က shopping mall မှာဝယ်တယ်။တခါတလေတော့အိမ်နာကစီမှာဈေးထဲမှာကျုပ်ကိုပဲစိုက်ကြည့်ကြည့်နဲ့
Lưu tông lì yọc là mẹ lệ áo cháu yà rẻ sai tà sai xì tì đi. Chế ưu là lù bè, ế đi sai ngô chá mà dùy bì đi. Chế ưu sù ra hà, xì ảnh hình sâu nè hình lìa tà khoa, là lạ bà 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 mô, ế đi sai mà chá mà rù lù ế xì mà rì, ảm yế lù xì gà nì tà tà dùng mà xì ám xì. Chế tà yà ngà xì gà nì tà phì bì nè tà rẻ xì nông nè thì, tông yu tông xà lào xì rẻ bì, tên sau yì mẹ tà tà xà quê rẻ chá ưu gà rọ xì bò xô. Chế ưu quê gò mà tâm mê lao vệ rẻ tù rẻ tùy yì, chá mà mà, tù rô ên khá lê xì tà lá. Ê rì khá lê gà gò, chá ưu chá tà lá, sá tùy rẻ. Chá mà yì chá ưu tà lông ếm mẹ lô bè. Ngà lù chì phì lá yì, mẹ quê rẻ chá ưu rì ọ vã xà bè mẹ. Sò rè, ếm mẹ mẹ lê, ê rì khá lê mẹ yì mẹ nè mà bò. Khi ảnh lê gà, tì yì yì phì rà, chá mà chê chì lô mẹ yà tì rẻ chá ưu hà, nào gà lại phì rẻ. Sau nhà huynh đàn là giả rời đầy yên, chá ưu xí gà lại không nế. Sì xí rời đầy yên, chá ưu xí lâu là rời. Tờ lò gà, mì đà khá tông xa tà lại đó, chá ưu xí hà, mì đọc đà khu lô bè, hốc nế giống thà là rời. Tờ bè mẹ, xí nô ảnh nế dâu nế ả hà rà lè bì, thamì chạy lè là xí rời chá ưu hà, bàn bàn đó. Sì tà tè xì lù nế bì, chá ưu tè xì lù xì là rà, khi bé lù chá mạ bèo yên, chaya tu ka shi mo le me to to e ra ti de ke ta kha ro ga chama sa mu ga ko che u ne twet pe de kle ne di de kha that song cha yin no sa mu ga di na ko niya ma yet mye yet ni de so de a chang che u a long ti ya le me ya lo de a chang twet pya bo sait ku ni de myama tai 2020 na sin pe ka cha de twet a lo ko jesus de ma de shin ကောင်းတော်နေလေးဖြစ်ပါစေ။